နာခက်ကိုပုံဖော်ပါလူတွေအလူအကြတိုင်းလိုက်လို့မနေနဲ့လမ်းပြောက်သွားလိမ့်မယ်လူတွေဝေဖန်တိုင်းလဲလိုက်ခံစားမနေနဲ့စိတ်ညစ်ရလိမ့်မယ်လူတွေကြက်ရဲ့တိုင်းလဲဒေါသထွက်မနေနဲ့စိတ်ပူလောင်ရလိမ့်မယ်လူတွေအကောင်းမမြင်တိုင်းလဲအားငယ်မနေပါနဲ့စိတ်တက်ကြတတ်တယ်လူတွေမလို့အဖဲဘာမှပေးခြင်းမနေပါနဲ့တန်ဖိုးကြတတ်တယ်လူတွေရဲ့အမိုက်တစလိုစွန့်ပစ်ခံရလဲအထီးကျန်တယ်လို့တွေးမနေပါနဲ့ဘဝအမှောင်ကျတတ်တယ်လူတိုင်းကမင်းနဲ့အတွေ့မတူနိုင်ဘူးလူတိုင်းကမင်းစိတ်ချမ်းသာအောင်လုပ်ပေးနေမှာမဟုတ်ဘူးလူတိုင်းကမင်းကိုကိုကျင်းစာပေးနေမှာမဟုတ်ဘူးလူတိုင်းကမင်းကိုစိတ်ဝင်စားနေကြမှာမဟုတ်ဘူးလူတိုင်းကြိုက်အောင်မင်းနေနိုင်မှာမဟုတ်ဘူးလူတိုင်းရဲ့နှလုံးသားထဲမှာလည်းမင်းနေရမယူနိုင်ဘူးမင်းဘဝကိုမင်းပိုင်နဲ့မင်းအတွေ့တွေကိုမင်းပဲထိန်းချုပ်ပါမင်းရှောက်မဲ့လမ်းကိုမင်းပဲရွေးချယ်ပါမင်းကိုမင်းယုံကြည်မှုရှိပါမင်းစိတ်တွေပြောအောင်လုပ်နိုင်တာမင်းပဲရှိတယ်ဒါကြောင့်မင်းအနာဂတ်ကိုမင်းကိုယ်တိုင်ပဲပုံဖော်ထုစစ်ပါအပြက်တကအပြက်ထဲမှာစိတ်ပြက်သွားရင်ပြင်ဖို့မလွယ်တော့ဘူးအကုံတကအကုံတွေထဲမှာစိတ်ကုံသွားရင်ဘာမှလုံးမရတော့ဘူးအလွဲတကအလွဲထဲမှာနားလည်မှုလွဲသွားရင်အကုံလွဲသွားတတ်တယ်အပူတကအပူထဲမှာကိုကိုကိုထက်သူများကိုစိတ်ပူရတာပင်ပန်းလွန်းနေအပြုံးတကအပြုံးထဲမှာရင်ထဲကခံစားချက်ကိုဖုံးပြပြုံးပြရတာအယံကိုခက်ခဲလွန်းနေအလိန်တကအလိန်တွေထဲမှာကိုစိတ်ကိုလိန်နေရတာအခက်ခဲဆုံးပဲအမုံးတကအမုံးထဲမှာကိုကိုကိုမုံးလိုက်ရတာအနာကျင်ဆုံးပဲအေးတကအေးထဲမှာမြစ်တာတရားကအေးချမ်းဆုံးပဲအနာတကအနာတွေထဲမှာကိုတံပိုးထားရဆုံးသူကကိုကိုရက်ဆက်သွားပြီးကြောက်ခံသွားခြင်းပါအချစ်တကအချစ်တွေထဲမှာကိုကိုကိုထက်တခြားသူကိုပိုချေးရတာအပူဆုံးပဲတချို့လူတွေကတင့်ကိုမချစ်နိုင်ဘူးဒါပေမဲ့တင့်စီကအချစ်ကိုလည်းသူတို့ကလိုချင်တယ်တချို့လူတွေကသူများညာမှာကိုတော့ကြောက်ကြတယ်ဒါပေမဲ့သူတို့ကညာနေကြတယ်တချို့လူတွေကတင့်စီကဂရုစိုက်မှုကိုလိုချင်ကြတယ်ဒါပေမဲ့သူတို့ကဂရုမစိုက်တတ်ကြဘူးတချို့လူတွေကတင့်လေစားမှကြောက်ကြတယ်။ဒါပေမဲ့သူတို့ကတင့်ကိုလှည့်စားနေကြတယ်။တချို့လူတွေကတင့်ကိုထွက်သွား권မပေးဘူး။ဒါပေမဲ့တည်နေခြင်းအောင်လဲသူတို့ကမစွမ်းဆောင်နိုင်ကြဘူး။တချို့လူတွေကတည့်ရရတာပဲသူတို့လှုပ်ချင်တာလှုပ်မယ်။ဒါပေမဲ့တင့်ကိုတော့လှုပ်ချင်တာလှုပ်ဖို့ခွင့်မပြုတတ်ကြဘူး။သူတို့တင့်ကိုအယုတ်တယုတ်လို့ကစားစရာတစ်ခုလို့သဘောထားတယ်။အဲ့ဒီလူတွေစီကတင့်မယုံထွက်နိုင်ရင်တင့်တသက်လုံးထင်ရရရနေမှာပဲ။အလဲရီကြောင့်ပျက်စီးခဲ့ရတယ်လို့အပူရီကြောင့်ပြက်ကုန်ကြတယ်။အမုန်းတွေကြောင့်သစိမ်းတွေဖြစ်သွားကြတယ်လို့အစွန်ရောက်သောနာကျင်မှုတွေကြောင့်ခြေရက်နဲ့အဝေးကိုရောက်သွားခဲ့ကြတယ်။ဒါတွေအလုံးဟာအပူဆိုတဲ့အစွန်ရောက်မှုတွေကိုမထိန်းချုပ်ခဲ့ကြတယ်လို့အလဲရီကိုတတ်မှတ်အောင်မလုပ်ခဲ့ကြတော့ပျက်စီးကုန်ကြတာလို့ယူဆမိပါတယ်။